อ๋อเส้นเนี่ยปูชามาแล้วไอ้โอเวอร์เฮดไลน์นี่บ่ดิปาวเวอร์ไลน์นี่มันซวยละในคามาซวยไอ้ดิเซตจูรี่บลาวยุจาเราผู้ขันยุจาเราบลาวต้องตําแต่ซุล่ะဖြစ်တယ်ไอ้ยุจาวาละเราเซตโคเลยแล้วเซตก็บลูญีมาจีเนี่ยยีรู้อย่างเลยซวยตายตะไทเนี่ยตะไทยามมาชื่อเนี่ยไอ้ราก็ไลน์สเปนโนขอเลยไอ้ไลน์สเปนโกแอร์เนี่ยกูซาปิゅเลยไอ้ดิซวยวายาจูเนี่ยอลีจิงกูတော့ဒီဘူးနဲ့ကိုစားပြုတယ်အဲတော့ဒီဘူးပါဆိုရင်တော့ဒီဝါယာကျိုးရဲ့တတ်တူအလေးချိန်နဲ့ဒါလေတိုက်တဲ့ခါမှာလေရဲ့တွန်းအားနဲ့အဲဒါကိုပေါင်းရတာဖြစ်တယ်နောက်တစ်ခါဒီကတော့အဲဝါယာကိုဆွဲထားတဲ့ဆွဲအားဆွဲအားကင်းအားတော့ဒီကတန်ရှင်လို့ဖြစ်တယ်အဲဒါကြောင့်မလို့အဲဝါယာကျိုးညွှတ်ချမှုဆက်ကိုဘယ်လိုတွဲလို့ရလဲဆိုရင်ဒီဘူးရဲ့ကဲနှစ်ထပ်ကဲအဲဒါကြောက်ထားတာကိုရှစ်ကဲဒီရဲ့ကြောက်ထားတာနဲ့စားပြီးတွဲလို့ရတယ်ဒီနေ့စွိုင်းစဲကာကူလေးရှင်းနဲ့ဆက်So when we draw the overhead line connector, so that the sec happen, so that the two towers are their distance is as a line span. So line span is equal to the distance between the one tower to another tower. So this is for the length of the span is indicated by the L. As is the sec, the view is as a weight of the connector. So that this will be the combined slope of the wind and the connector weight. T is a tension.So the set equal to WL squared divided by 80. And our movie ma now both are the question. Now I scramble so I both are barbita less we. The calculated allowable stress for the 7 stress are 3.50 the hard drone the cover over line. Gondata span of the 150 meter. The wind loading is 500 pascal. And minimum tension is 50% of the ultimate strength.So ultimate strength is equal to 2600 newton. Gravitational force is 5.94 newton per meter, and the diameter of the contactor is 10.5 millimeter. And our battery arm is ဒါအဲ့လိုဘုံနှစ်ခုရှိတဲ့ overhead wire ကိုဆွဲတာလေအဲ့ဒီ wire ဆွဲတဲ့အခါမှာအဲ့ဆွဲတဲ့အခါမှာဒီဒီ tower တစ်ခုနဲ့တစ်ခုနဲ့ကြားမှာရှိတဲ့အကွာဝေးက150မီတာဖြစ်တယ်။လေရဲ့တိုက်ခိုက်မှု TR ဆိုရင်900 pascal ရှိတယ်။နောက်တစ်ခါတော့အဲ့ဒီ wire ကိုဆွဲထားရမယ်။အဲ့ဒီဆွဲရဆိုရင်အများဆုံးတော့တတ်မှတ်ခုခံမှုရဲ့ခုခံနိုင်အားတဲ့90ရာခိုင်နှုန်းနဲ့အသုံးပြုရမယ်။အဲ့တော့အဲ့ဝါယာကျိုးတွေကိုအများဆုံးဆွဲနိုင်တဲ့ဆွဲအားအဲ့အများဆုံးဆွဲနိုင်တဲ့ဆွဲအားပြီး266 300နျူတန်ဖြစ်တယ်နောက်တစ်ခါမြေကြီးရဲ့အဲ့ဝါယာကျိုးတွေကိုဆွဲထားတဲ့အားဒါအလေးချိန်အားဆိုရင် 5.6 နျူတန်ပါမီတာဖြစ်တယ်အဲ့တော့အဲ့ဝါယာကျိုးတွေကတစ်ခုနဲ့တူတူမှာဆိုရင်သူ့ရဲ့ဒိုင်ယာမီတာသူ့ရဲ့အချင်းအားဆိုရင် 10.5 မီလီမီတာရှိတယ်အဲ့တော့သူကဘာကိုတွက်လို့ရမလဲဆိုရင်အဆက်ကိုတွက်ဖို့လိုတယ်အဲ့တွက်တဲ့ခါမှာဆိုရင်ပထမဆုံးဘာကြည့်ရမလဲဆိုတော့ဒီဝါယာကျိုးတွေလေကနေတိုက်တယ်အဲ့လေတိုက်တဲ့ခါဆိုရင်အဲ့လေကဘယ်လိုတိုက်မလဲဝါယာကျိုးရဲ့နော်ဝါယာကျိုးရဲ့ area ကိုလေကတိုက်တယ်ဒါလေကဝါယာကျိုးကိုတော့ဘေးဖြတ်ပြီးတိုက်တာတိုက်တယ်ဆိုရင်ဝါယာကျိုးရဲ့အရှင်နဲ့ဝါယာကျိုးရဲ့သူ့ရဲ့နော်အချင်းနဲ့နှုတ်ကြောက်တဲ့ area အဲ့ဒီ area ကိုမှလေရဲ့ဖြားနဲ့မြှောက်ချင်းရမြင်လေတိုက်တဲ့နော်အားကိုရရှိမယ်ဒါကြောင့်မို့လေးတိုက်တဲ့အားဝင်းလုတ်တင်းဆိုတဲ့ WA ကိုတို့ဘယ်လိုပတ်မလဲဆိုရင်သူ့ရဲ့အချင်းက 10.5 မီလီမီတာဖြစ်တယ်အဲ့တော့သူကမီလီမီတာကိုမသုံးဘူးမီတာသုံးဖို့အတွက်တစ်ထောင်နဲ့စားစားပြီးတော့မှဝါယာကျူးက1မီတာအလျားရှိတဲ့အတွက်တစ်ကဲမြှောက်မယ်နောက်ပြီးတော့အဲ့ဒါဒိုင်ယာမီတာနဲ့သူ့ရဲ့အချင်းနဲ့သူ့ရဲ့အလျား1မီတာနဲ့မြှောက်တဲ့ခါမှာ area ရလာမယ်အဲ့ဒီ area ကိုမှ၄ထုဖြားဖြစ်တဲ့900နဲ့တောက်လိုက်တဲ့ခါမှာဆိုရင်5.2 ကนิวตันปาร์มิเตอร์ဆိုတော့လေထုဖြားကိုရရှိမယ်။အဲအဲ့ဒီလေထုဖြားကဝါယာကျိုးပေါ်တွေ့ရောက်နေတာ။ထို့အတွက်ဝါယာကျိုးမြေကြီးကဆွဲတဲ့သူ့ရဲ့เนาะသူ့ရဲ့အလေးချိန်ကလည်း 5.6 နျူတန်ပါမီတာဖြစ်နေတယ်။အဲ့တော့မြေကြီးကဆွဲတဲ့ဟာကအောက်တဲ့တွေကိုတွားတယ်၊လေကတိုက်တာဟာတွင်ဒီရေပင်ကြီးတိုင်းတွားတယ်။တွားတယ်ဆိုတဲ့အတွက်ရေပင်ကြီးရဲ့အောက်တဲ့တွေတွားတာရဲ့အကျိုးအားကိုတို့တွက်တဲ့အခါမှာဆိုရင်အကျိုးအားကဘယ်လိုတွက်လို့ရလဲဆိုရင်အောက်တဲ့တဲ့တွားတဲ့အားကိုနှစ်ထပ်လုပ်မယ်ရေပင်ကြီးတွားတဲ့လေတိုင်းအားကိုနှစ်ထပ်လုပ်မယ်သူတို့နှစ်ခုပေါင်းမယ်ပြီးတော့နှစ်ထပ်ချင်းချင်းရှာချင်းအားဖြင့်အကျိုးအားကိုတွက်လို့ရတယ်အဲ့တော့အကျိုးအားတပြူဟာတုံညီညာချင်းရေးတဲ့အခါမှာဆိုရင်နော်တပြူ C ကိုနှစ်ထပ်တွက်မယ်တပြူ A ကိုနှစ်ထပ်လုပ်မယ်ပြီးတော့မှနှစ်ခုပေါင်းမယ်ပြီးတော့နှစ်ထပ်ချင်းရှာအဲ့တော့
拿着他妈锅油，那他卤梅拿着他妈黑里包，那他卤梅猪肉，那古包梅表，那再给你下点阿片，困在他妈锅东里，有他妈米打出来，煮煮包熬一下的。哎，哎就嘛，我不老话，就话你话来说啊，下个月再看嘛，所以哎，煮煮熬包阿片的就业，那比较单一单一的单一家嘛，恰那里阿瓜味片的，哎那太爷，哎那古小家伙，写给那比如话就会衰阿片的。第二三的，然后第二个的看门的第二，然后阿娘都说啊，你悄悄怎么样怎么样，他们呢，对耶，都过都阿娘说怎么样，我阿在也跟他们帮我也来说，哎，你悄悄怎么样怎么样，我阿在呢，苗地阿那啥，哎啦地，然后哎，全部的公路哦，第三年阿天，特别耶，在人家太爷，要他老些地那啥的，你那地方太近阿偏，地我阿就扭转的。又多了在阿瓜威里，这个人嘛，超空闲，米达说一样的。The inverse of this problem, the way that we also have to calculate the wind force on the wire. So the wind is usually the hitting the wire the horizontally. So the this wire's diameter and the length of the multiplication the wire area.So this area and the wind pressure is multiplying, so we can calculate wind loading. So the wind loading W A can be calculated. The formula is W diameter multiplying 1 meter length multiplying pressure. So in this case, diameter is at 10.5 millimeter. So converted to the meter, so we divide by the 1000 multiplying 1 multiplying 500. So you got the 5.25 newton. So this wind loading is a horizontal force. In the meantime, the wire.The gravitational force is 5.9 force newton per meter. So the gravitational force is going downward, but the wind force loading is horizontally. So we have to determine the total force. Total force is horizontal and the vertical combination. We use it by the graph theorem. So W is square to the square root of W C square plus W A square. So square root of 5.94 square plus 5.25 square. So you got the W is 7.934 newton per meter. And after that, those are the we substitute in the sec equation. Sec is equal to the WL squared by 80. In this case, the W is 7.934 newton per meter. L is equal to the second of the line, so this is 150 meter. So tension T. T is we have to calculate. So T is given is the ultimate strength. So we don't use the ultimate strength. We only use the 50 bar on the ultimate strength. And therefore, the 2600 newton ultimate strength is multiplied with 50 divided by 100. So that we substitute the equation. WL squared by 80 is equal to 7.93 multiplied 150 squared divided by 8 multiplied 2600 multiplied 50 by 100. So we call the Celsius equal to 1.678 meters.